အားလုံးပဲမင်္ဂလာပါကင်မရာကကြည့်ပေးခိုင်းနေကြိုတော်လိုက်ပါအခုကျွန်တော်မျှဝေပေးခြင်းနဲ့အကြောင်းအရာလေးရတော့ကျွန်တော်တို့ Telegram မှာတစ်ပတ်သူကိုကျွန်တော်တို့ surprise ပြအောင်စာပို့ရနေလမ်းလေးဒါမှမဟုတ်ကျွန်တော် spoiler လုပ်ပြီးစာပို့ရနေလမ်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကမသိသေးတဲ့မိတ်ဆွေတွေအတွက်ကျွန်တော်ရည်ရွယ်ပြီးလုပ်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းအရာလေးရှင်လဲကျွန်တော်ရဲ့ Facebook page ဖြစ်တဲ့ကင်မရာကကြည့်ပါဖြစ်ဖြစ် chat box မှာဖြစ်ဖြစ်လာရောက်မေးလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော် Telegram မှာတစ်ပတ်သူကိုကျွန်တော်တို့ surprise ဖြစ်အောင်စာပို့ရနေလမ်းလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော် Telegram နဲ့တစ်ချက်ဝင်ပါမယ်ပြီးတော့ရင်ကျွန်တော်တို့ပို့မဲ့သူရဲ့ chat လေးတွေကိုတစ်ချက်ဝင်ပါမယ်ဒီလမ်းလေးကကျွန်တော်တို့ချစ်သူစုံတွဲရဆိုလို့ရှိရင်လှုပ်လို့ပိုကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့တစ်ပတ်သူကိုနောက်မှာစာလေးဘယ်လိုမျိုးပုံစံမျိုးလေးရေးထားလဲဆိုတာ surprise လေးဖြစ်အောင်လုပ်တဲ့နီလန်းလေးပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ပို့မဲ့စာသားလေးကိုတစ်ချက်ရေးမယ်ပေါ့နော်โอเคဒီပုံစံမျိုးလေးရေးမယ်ပြီးတော့ရင်ကျွန်တော်တို့ဒီစာလေးနှစ်ခုကိုကျွန်တော်တို့ဖျောက်ပြီးတော့ပို့မယ်ပေါ့နော်โอเคဖျောက်ပြီးပို့ဖို့အတွက်ဒီမှာဒီကောင်လေးကိုကျွန်တော်ကြာလေးဖိပြီးတော့မှဆက်လက်မှတ်လိုက်မယ်ပေါ့နော်ကိုဖျောက်မဲ့စာသားလေးဆက်လက်မှတ်လိုက်မယ်ပြီးတော့ရင်ဒီမှာကျွန်တော်မြားပြတဲ့နေရာလေးကိုထည့်ရှင်းနေမယ်ပြီးဒီမှာကျွန်တော်ဝိုင်းပြထားတဲ့ spoiler လေးကိုထည့်ရှင်းနေလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့မင်းကိုဆိုပြီးတော့နောက်မှာဘာရေးထားမှမသိဘူးပေါ့နော်အဲ့ပုံစံမျိုးလေးပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့တစ်ချက်ပို့လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တစ်ဖက်မှာလည်းဒီပုံစံမျိုးလေးဖြစ်သွားမှာဖြစ်ပါတယ်ဒီစာလေးကိုကျွန်တော်တို့ဘေးနားကကျွန်တော်တို့ spoiler ဖြစ်နေတဲ့ပုံစံမျိုးလေးပေါ့နော်โอเคဒီကောင်လေးကိုကျွန်တော်တို့တစ်ချက်နှိမ့်မှသာဘာရေးထားလဲဆိုရင်စာသားလေးပေါ်လာမှာဖြစ်ပါတယ်ဒါဆိုတော့မိတ်ဆွေတို့ဒီ Telegram မှာတစ်ဖက်တွေကိုကျွန်တော်တို့ surprise ဘယ်လိုမျိုးပို့အောင်လဲဆိုရင်ဒီလမ်းလေးအဆင်ပြေမယ်လို့ထင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ